ကျွန်တော်ကတော့ဒီနေ့ကိုပြန်ပြီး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 တော့ဒီ
ြောင်းရည်တခြားမှာဖြစ်တဲ့ပြဿနာတွေခေါင်းထဲမှာပြည့်နေနေလဲမတော်မမေ့တဲ့စိတ်မှမင်းတို့ရှိနေစေပါကြောင်းကျက်ခေါင်းလောင်းထုတ်တဲ့ကြားမိတိုင်းမှာငါတို့ရန်ဖြစ်ခဲ့တာငါတို့ပြန်ချစ်ခဲ့တာစိတ်လုံရှားခဲ့မှုတွေအကုန်အိုမင်းသွားပြီလားမူလာတန်အလေတန်နဲ့အထက်တန်ဘဝတွေချိန်မှာပြန်တွေ့ရင်တွေခုံငါလွန်စွန့်နေရင်ထိုင်ကရေးတဲ့တခြင်းဘဝရထသွားနေလဲတငယ်ချင်းတွေကအစင်မြဲဒီဝါခုမှာစုံတွေ့ရဲ့ရစနေတို့တွေတူရှိခဲ့တာမဆုံးတော့ချိန်ပြန်ပြီးခွဲခွာမြေချင်းများစွာထောက်ရဝေးကွာငွေချေးများနဲ့လောက်ကရှိလာမဲ့ဟိုစိကလေးဘွားလောက်ပျော့စရာတွေလည်းမကောင်းတော့တာအမှန်ပဲစပိန်တွေစီးခဲ့ကြတယ်တို့လမ်းတွေလျှောက်ခဲ့ကြတယ်စာကြနောက်ကြစိတ်ဆိုးကြရင်စာတွေချက်ခဲ့ကြတယ်စိတ်ကောက်ကြတာရှိတယ်ပြန်ချော့ခဲ့ကြဘူးလေအိမ်မှာနေနေရင်းနေပဲတယ်လီဖုန်းတွေပျော့ခဲ့ကြတယ်တစ်ခါလေမှာအပေါင်းအသင်းနဲ့ကြပြစာအုပ်တွေလုတ်တယ်ရင်းတွေပါတွေမောရင်းနဲ့ရည်စားလေးတွေထားတယ်အဆောင်မမီတွေထုံးတဲ့ချိန်ကတည်းကတီးခဲ့ကြတယ်တကူရဲ့အသက်ကိုယ်ရဲ့သချင်းတွေဒီဇင်ဘာရဲ့နှင်းတွေပြန်မြင်ရောင်ရှင်းတဲ့ငါအိယာထက်မှလူသိမ့်နေကောင်းကလေးနဲ့ကောင်းမလေးကနေအမျိုးသားနဲ့အမျိုးသမီးအဖိုးကြီးနဲ့အဖွားကြီးဖြစ်တဲ့အချိန်တွေအထီးဘဝဆိုတဲ့ဖက်ကြီးကိုငါတို့တွေစီသွားရမှာပါပဲကဲထားလိုက်ပါတော့တနေ့နေ့မှာတော့ကွာပြန်ဆုံမှာပေါ့ချစ်တဲ့တငယ်ချင်းများဆုံးတွေ့ခဲ့နောက်ပြီးရင်ခွဲခွာသွားဒါလူဘဝဆိုတာတွေငါ့အတွက်သင်ခန်းစာကဘာဟာနေမင်းကြီးကိုတပတ်ပြီးတပတ်လဲပတ်နေရငါရင်ထဲမှာသတိတရအမှတ်တရရှိခဲ့ရနေရမြပြန်လည်နားလည်မှုနဲ့ရှင်းမအပြောင်းလေးတွေခံစားမနဲ့ပြန်ကြောက်စဉ်းစားခြင်းမရှိကဆိုတာကိုတန်တာငါတို့တွေတယောက်ကိုလေးတနည်းအားဖြင့်ဝေးကွာတချို့တွေကပူပြင်းပြီးတချို့တွေကအေးမြတဲ့ဒေသငါလည်းနေရာတက်မှာစနစ်တကျနောက်ဆုံးနှုတ်ဆက်ကြတဲ့အခါဆရာတွေကိုကတော့ကြတယ်အချင်းချင်းပွေဖက်ကြတယ်အချို့ချို့တွေကဟဲ့အောင်မင်းကငါ့ရဲ့အကောင်းဆုံးတငယ်ချင်းပါပဲမျက်ရည်တွေပါဝဲလို့စုံနေနေကြစုံနေနေရခဲဒါတွေထားပါကွာငါတို့ဘဝတွေမှာတကယ်ရှိခဲ့သောအချစ်ဆုံးတငယ်ချင်းများစုံတွေ့ခဲ့Thank you.